你那吧，今天把我们妈妈编的就是来吧嘞。ဒီတစ်ခါမိတ်ဆက်ပေးမှာတော့ GI Bio မြန်မာမှာထုတ်လုပ်ထားတဲ့ skirting ကြောင်းလေးအကြောင်းကိုမိတ်ဆက်ပေးမှာဖြစ်ပါတယ်။ဒီ skirting လေးတွေကသူကသစ်အစစ်နဲ့ UVC နဲ့ sponsor ထုတ်လုပ်ထားဖြစ်တဲ့အတွက်သူကသစ်အစစ်ပါဝင်ကြောင်းအမခံပါတယ်။ဒီ GI Bio skirting လေးတွေကသူကရေစိုးတန်းနဲ့မီးမကူးပါဘူး။ပြီးတော့ချမစားပါဘူး။သူရဲ့ဒီသစ်အပွေးကြောလေးကအတွင်းသားထိပါတာဖြစ်တဲ့အတွက်မျက်နှာပြင်ထိခိုက်မိရယ်ဆိုရင်ကော်ဘတ်စားပြီးလိုက်ကပြန်ဆွဲလိုက်လို့ရှိရင်ဒီအပွေးကြောလေးအကုန်လုံးကပြန်ထွက်လာပါတယ်။ဒီစကတင်လေးရဲ့သူ့ရဲ့အတိုင်းအတာလေးကကြတော့သူကပေါ့နော်မျက်က100မီလီမီတာ27မီလီမီတာအရှေ့ကကြတော့5.85မီတာပါ19ပီရှိဖြစ်ပါတယ်။ဆိုတော့သူ့ရဲ့တက်ဆင်ပုံတက်ဆင်ကြီးကြောင်းလေးကိုပြောပြပေးပါမယ်။သူကဒီဟုတ်ကဲ့ဒီလိုကလစ်ကလေးပါပါတယ်ဆိုတော့သူ့ရဲ့ကလစ်ကလေးကိုနေရာမှာစကူဆွဲပြီးတော့မှဒီအပေါ်ကအုပ်ကလေးကိုလာအုပ်လိုက်ရတာဖြစ်ပါတယ်ဆိုရင်သူ့ရဲ့ဒီကလစ်ထဲမှာသူ့ကိုမီဂျိုးဒါမဖုန်းဂျိုးအင်တာနက်ဂျိုးလေးထည့်ပြီးတော့သုံးလို့ရပါတယ်ဆိုတော့သူ့ရဲ့ဒီစကတင်ရဲ့ဒီဇိုင်းလေးကသူကကြမ်းခင်းနဲ့ဒီနယံနဲ့ခြားထဲမှာတက်မယ်ဆိုလို့ရှိရင်အကောက်ကလေးကအပေါ်ပါဆိုရင်ဒါအချမ်းခင်းနဲ့ဒီနယံနဲ့မှာသူကစကတင်တက်လိုက်တဲ့ပုံစံမျိုးပါတကယ်လို့အပေါ်မှာကောနစ်အနေနဲ့သုံးမယ်ဆိုလို့ရှိရင်အကောက်ကလေးကအောက်ရောက်သွားပါလိမ့်မယ်ဆိုရင်မျက်နှာချက်နဲ့နယံနဲ့ခြားထဲမှာကောနစ်အနေနဲ့သုံးလို့ရပါတယ်ဆိုတော့သူတို့ဒီဒီဇိုင်းလေးကနှစ်မျိုးသုံးလို့ရပါမယ်ဒီစကတင်လေးရဲ့အနောက်ဘက်ခြမ်းကကြတော့ဒီလိုပုံစံလေးပါသူကအရှင်အောက်မှာသူ line လေးပါမယ်ရှာပါမယ်ဆိုတော့သူခုန U shape ပုံစံ clip လေးကိုဒီလိုထည့်လိုက်ရမျိုးပါ solution အတွက်ကကြတော့တစ်နှစ် run ပြီးပါတယ် material အတွက်ကို10နှစ် run ပြီးပါတယ်ဒီ skirting လေးကိုသိဝင်စားလို့လာရောက်ဝယ်ယူခြင်းလည်းဆိုရင်အမှန်294တစ္ဆာလန်10ရက်ကွာ town club မြို့နယ်ရန်ကုန်မြို့မှာ showroom ရှိပါတယ်ဖုန်းနံပါတ်က2922995ဖြစ်ပါတယ်။နောက်ထပ်ဗီဒီယိုလေးတွေမှာလည်းအခြားသိဝင်စားကြရကောင်းတဲ့ profile ကြောင့်လေးကိုထပ်မံရှင်းပြပေးမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုပေးဖို့ခိတ်ခေါ်အပ်ပါရှင်။Thank you.